لا ايه เนี่ยเดี๋ยวจะขายด้วยเนาะเมนเนาะเดี๋ยวจะขายด้วยเปล่าไอ้ดอกอ่อนเลยเนี่ยไปไม่ได้เปล่าเนี่ยไม่ได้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 ไม่
ကျွန်တော်စမ်းအိတ်900ပေါ့နော်စမ်းအိတ်900ရဲ့ပြီးတော့ဒီကျွန်တော်တို့ဆိုင်ကယ်သမားတွေအတွက်ထီးတွေအဲ့အလားလေးတွေရဲ့ပြီးရင်ဒီခေါက်ဆွဲကျော်ပူလေးတွေလို့ယူတာပေါ့ခင်ဗျဟုတ်ကဲ့ပါမြို့ကလည်းပြောပြပါဦးဒီနေ့ငါလူအားကိုခန်းစားချက်လို့ရှိတယ်ဟုတ်ကဲ့အရင်ပျော်ပါတယ်ခုလိုမျိုးဒါလိုအပ်နေတဲ့သူတွေဝယ်လှူရတာဆိုတော့လေအရင်ကပျော်ပါတယ်အခုလိုလှူရတယ်ဆိုတာကပြည်သက်တွေအားပေးလို့လည်းဒီလိုမျိုးလှူခွင့်ရတာဆိုတော့ပြည်သက်တွေရောပြီးတော့မြို့လူဒီထောက်လုပ်ပြီးဘိုးဘွားနဲ့ဒိမ့်မန့်ကိုလည်းချစ်စရာကြီးတင်ပါတယ်အဲ့တော့ရေမိုးကခုနကရှင်တို့လေးတွေ့နိုင်တယ်ပျောက်ပါတော့ပျောပါပျောပါဟုတ်အဲ့ဒီထဲမှာပါတဲ့ကျွန်တော်အဖွဲ့သားတွေပေါ့နော်အဓိကအဖွဲ့သားတွေမြောက်ကြဟုတ်ဟိုဒီရွှေရှင်တို့လေးတွေပေါ့နော်ဆိုတော့ဒါအစ်စလားပြတာတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ခန်းစားချက်လေးပြောပေးပါဦးဟုတ်ကဲ့ဟုတ်ဟိုကျွန်တော်အနေနဲ့ကတော့ဒါပထမဦးဆုံးပဲလေဟိုပထမဦးဆုံးရိုက်တဲ့ကားလည်းဖြစ်တယ်ဒီလိုမျိုးပထမဦးဆုံးရိုက်တဲ့ကားမှာအောင်မြင်တယ်ပြီးတော့အဲ့လိုမျိုးဒီကားနဲ့ပဲအလူလေးတွေလောက်ရတယ်ဒီကားနဲ့ပတ်သက်ပြီးတော့ပဲလက်ဆောင်လေးတွေရတယ်ဆိုတော့အဲကျွန်တော်အနေနဲ့ကတော့ဘာမှပြောစရာမရှိပါဘူးများအားလုံးပြည့်စုံပါတယ်ပြီးတော့ဒီလိုမျိုးအောင်မြင်တဲ့အတွက်ဒီပိုပို entertainment ကိုလည်းကျွန်တော်နောက်ထပ်ကားတွေလည်းအများကြီးအောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်ခင်ဗျာโอเคအဲ့တော့မင်းသားဖြစ်သွားပြီတော့လေထပ်ပြီးရိုက်ဖို့ကသူငါသားဖြစ်သွားပြီပေါ့နောက်ဒီနေ့ကကြိုက်ထားတယ်ရိုက်နေတယ်ခင်ဗျာရိုက်နေတယ်ကားတွေကဟိုကမိသီးတွေတို့ဘေးပါးချမ်းနေကြံနေတယ်မင်းလေးနဲ့ပဲလာရိုက်ထားတာဟုတ်မဟုတ်ဘူးကျွန်တော်ပြန်မတွေ့သေးဘူးဟုတ်အဲ့တော့မြို့မပြောပြပါအောင်ခြေလို့ရခံစားချက်ကလေးအာရတော့အရင်ပျော်ပါတယ်ဒါကလည်းဟိုဒါပရင်တက်အားပေးလို့ဟိုဒီလိုမျိုးကားအောင်မြင်နေကားအောင်မြင်တော့လေဒါမင်းတို့ဟိုပြန်ပြီးတော့ဒီလိုမျိုးလေးလက်ဆောင်အမှတ်တရလက်ဆောင်ရတယ်ဆိုတော့အရင်ကိုဝမ်းသာပါတယ်ပြီးတော့ကိုရီဟိုကတိချာအများကြီးစူးစမ်းပြိုင်ထားတဲ့ကားလေးကိုလိုမျိုးအောင်မြင်ပြီးတော့ဟိုပရင်တက်လက်ခံနဲ့တက်နေတက်တက်တွေလည်းအရင်အတိုင်းမသိပျော်ရတယ်ကိုချီကန်နေပါတယ်ကျွန်တော်ကမနိုင်လို့မနိုင်လို့တိုင်ပတ်တယ်အဲ့ဒါလေးတော့အမှတ်တရလေးပါနော်အချက်ကတော့နိုင်တယ်လို့လိုရတာ။ဒါပေမဲ့တောင်းရတာ။ဒီမပြောပြရော။ဟုတ်ဟုတ်အမှတ်တရလည်းချီရတာ။ပြောပြရောအမှတ်တရ။ကိုတို့အခုကနည်းနည်းပိတ်ပါတယ်လို့။အဲ့နဲ့ဟိုအချီရခေါင်ကအဲ့ကနည်းပထမဆုံးနေအဲ့စင်ရရဆိုအဲ့ရနေတာအမှတ်တရ။ဟုတ်ဟုတ်။ဒီမှာမိန်းကလေးကိုချီရပထမဆုံးလား။ဟမ်မထုံးနေချီရ။ချောတော့ချီပါရဲ့။အစဲမိန်းကလေးပေါ့။အစဲမိန်းကလေးကိုချီရတာလေ။အေးပါအေးပါအဲ့မဲ့ကဟိုဘာမျိုးပေါ့ဒါအလုံးလုံးတာပြောတယ်ချောလဲရှိတယ်ပြင်းသားမှာဟိုသူကလည်းအဲ့လိုမချီနဲ့ဟိုလိုချီဒီလိုမချီနဲ့ဟုတ်ကဲ့ဟုတ်တယ်ဟုတ်တယ်အခုမတူလားချောကကိုယ်အရေးချစ်တာဆိုတော့လေမတူပါဘူးမတူပါဘူးဒါကကျွန်တော်တို့ဟိုးရင်နဲ့အတိတ်နဲ့လူတွေပဲလေဘာမှမဖြစ်ဘူးဟုတ်ကဲ့ဝင်းနဲ့အိမ်ကပုံမှန်ဒီ character နဲ့ကလည်းအရန်ဟိုလိုက်တယ်ပေါ့နော်ကိုလောက်တော့ acting လေးတွေကဒါကိုပထမဆုံးမျိုးဆောင်နေဆိုပေမဲ့လေအဲ့လိုလောကမထင်ရဘူးနဲ့ character နဲ့လောကကိုကတ်တင်ဖြစ်ပြီးတော့ဟိုပြန်ကြည့်ရခါမှာတော်တော်မိုက်တယ်ပေါ့ကိုရိုက်ခဲ့တဲ့ကားဆိုရင်လေ3နှစ်ကတော့ရှိပြီပြန်ကြည့်ရန်တဘောကြာအကအားကြာအားကြာရှိတာခုနကမနေ့ကမလို့လည်းအားကြာရမလားအားကြာရဲအားကြာမကောင်းနဲ့လေချို့လည်းကောင်းနဲ့မချောနဲ့ကရဲနဲ့လိုက်တယ်အဲ့တော့အချီရဲ့စင်းလို့ရှိအကုန်မနိုင်တော့မချောဟဲ့ဘာလို့လုပ်နေရလဲဖြစ်နေတယ်ဖြစ်နေတယ်ပြောနေရဆိုအာဟိုပေါ့ခုနကမနေ့ကရဲချို့ကိုကောင်းနဲ့အားနဲ့ကြာပါလေဟုတ်ကဲ့ပါအဲ့တော့အချီအချီခုချီနေရောနောက်ထပ်ဒီတဲ့ဒီမှာလည်းပါလို့ရပါလေးကြိုက်တယ်နောက်ထပ်ဖြစ်တဲ့အခုတစ်ချက်ဆိုတန်အိမ်မက်တို့အများကြီးပါပဲအခုနောက်တစ်ချက်เนี่ยအများကြီးများတော့လေအကုန်လုံးနောက်ထပ်ဖြစ်ပါတယ်ကျွန်တော်လုံးဝမထင်တဲ့အလုံးပေါ့နော်အချစ်ဆိုတဲ့ຢာချစ်ပြရတယ်ဟုတ်ပြောပြရတယ်ຢာမို့ချစ်ပြရတယ်ပြပါအဲ့ဒါဆိုကျွန်တော်မထင်ဘူးကျွန်တော်ဒီတိုင်းပဲအဲ့တည်းမှာကျွန်တော်မှုဝင်ပြီးတော့ကျွန်တော်ညာလုပ်တယ်ဒါပေမဲ့အဲ့စကလုံးကသွားတာပေါ့နော်ကျွန်တော်ထင်တဲ့အလုံးနေရာတခြားအလုံးနေရာအဲ့လိုမဟုတ်ဘူးဆိုတော့အဲ့တော့ရုပ်ရှင်ကကျွန်တော်ထင်လို့မဟုတ်ဘူးဒီမှာအဲ့လိုကြွယ်လာပြာအကျွဲပါလေကျွဲတာတော့ကျွဲတော့ပါပဲဗျာသချင်းကြီးနေကော